ဟုတ်ကဲ့ကျွန်တော်ဟို23ရက်နေ့ကစသွားပါတယ်ကျွန်တော်ကညဉ့်ညဉ့်ရီဘူးဆိုပြီးသွားနေပြီးတော့သူတို့ကနေပြီးတော့အုပ်စုဖွဲ့ပြီးတော့လာရယ်လာပြီးတော့ကျွန်တော်ကသူတို့ဟိုအယူဟိုလာပြီးမဲ့ဒီဘက်ကနေကျွန်တော်ကပြန်မို့နောက်ဆိုတဲ့အနေထားမှာသူတို့ကအုပ်စု3ဘက်ဖွဲ့ပြီးလာတာလာပြီးတော့ကျွန်တော်ကအဲလာပြီးတော့じゃကျွန်တော်ကနေပြီးတော့နောက်ဆုံးမယ်လို့တော့မိမသားကြီးလှေဝတ်တက်ဆိုပြီးသူတို့ကအဖွဲလိုက်နေလာရဲ့အဲ့နေလှေကကျွန်တော်ဘက်ကအကုန်လုံးကကြောက်သွားပြီကြောက်သွားတော့ကြောက်သွားပြီးတော့သူတို့ဘက်ကအကုန်လုံးဝမ်းလာတော့လှေဦးမိရဲ့လူကလှေဦးဒီလိုလှန့်ကန်နေလှန့်ကန်တော့လက်ကိုဓာတ်နဲ့ခုတ်တယ်ဒီလိုလိုတောင်းမှန်တော့တောင်းမှန်လူဖြတ်ရိုက်တယ်အဲ့လိုမြစ်ပြင်ကိုဖြတ်ကူးရဲ့အချိန်မှာじゃသူတို့ကနေပြီးတော့အကူရဲ့ဟိုမကူးနိုင်တဲ့လူကိုဒီကန့်ရောက်တော့ရိုက်နှက်တတ်ပါတယ်။ညီလေးရှင်မဘယ်နှယောက်လောက်ရိုက်နှက်တော့မြင်လိုက်ရလဲ။ကျွန်တော်ရေကူးရဲ့အချိန်မှာမောလို့ဟိုလိုမြင်လိုက်ရတဲ့လူကတော့လူစုကတော့ဘဒူဘဝဟိုကျွန်တော်မသိဘူးပေါ့။ဒီကနေကျွန်တော်မောရဲ့အချိန်မှာခေါင်းလေးဖော်ရဲ့အချိန်မှာလှန့်ကြည့်လိုက်တဲ့အချိန်မှာလူရေကိုတော့ဝိုင်းပြီးတောင်းမှန်ပါတယ်တောင်းမှန်ပါတယ်ဆိုဝိုင်းပြီးတော့ဟိုရိုက်ပုတ်တတ်နေရတော့ကျွန်တော်မြင်ရပါတယ်။ဟုတ်ကဲ့ဒီမြစ်ကိုဖြတ်ကူးတာကြတော့ဘယ်နှယောက်လောက်ဖြတ်ကူးကြကျွန်တော်ဟိုက6ယောက်လောက်ရှိပါတယ်6ယောက်လောက်ပဲဖြတ်ကူးနေဟုတ်ကဲ့အဲ့တော့ဘယ်လောက်လောက်ကူးရလဲတနာရီလောက်ကူးရပါတယ်တနာရီလောက်ကူးရဟုတ်ကဲ့အဲ့လိုမျိုးဆိုတခြားဟိုအမိမသားရေဆိုကူးနိုင်ပါမလားမိမသားရေဆိုမကူးနိုင်ပါဘူးယောက်ျားလေးတွေမို့လို့ဟုတ်ကဲ့အဲ့နေရေရဘယ်လိုအခြေအနေရှိလဲရေချင်းနေရတော့ဒီလိုပုံမှန်တိုင်းမှာဟိုကတက်နေရပေါ့ရေရောကျွန်တော်တက်နေရချိန်မှာဟိုရေရောနည်းနည်းနက်ပြီမဲ့ဟိုရေစီးရမတားများရဲ့သူဘကရိုက်ပြီးတော့လွတ်တဲ့အချိန်မှာကျွန်တော်ကဒီရေစီးချောင်းလေးကိုကြသွားရင်ဘယ်လိုမှကယ်လို့ဆယ်လို့မရပါဘူးအဲ့တော့ဒီလိုမျိုးဟာဆိုရင်တခြားဟိုအခုလေနဲ့မသွားနိုင်တဲ့လူတွေကကြတော့ဘယ်လိုမျိုးဒီဘက်ကိုပြန်လာကြလဲကြံတဲ့လူကဟုတ်ကြံတဲ့လူကသူတို့ဘယ်လိုပြောလဲတော့မသိဘူးဒီဘက်ရွာဘက်တော့ရောက်လာကျွန်တော်လည်းအဲ့တော့မသိလဲပါဘူး